င်္ဂလာညချမ်းလေးပါခင်ဗျာဒီကညမှာတော့စာရေးဆရာမဟောဂန်နီရေးသားထားတဲ့မူလီတောင်တဝိုက်ကနမိတ်စာများဆိုတဲ့ဇာတ်လမ်းလေးကိုရွေးချယ်တင်ဆက်ပေးလိုက်ပါရခင်ဗျာနားဆင်ခန်းစားကြည့်ကြပါအောင်ခင်ဗျာမဟုရရောင်တောက်နေတဲ့ညကပိမ့်ပိမ့်နှက်မောင်လျက်ရှိတယ်နှက်ဆိုင်လာတဲ့တောရင်းနေရာဖြစ်တဲ့လျောက်အမောင်တို့ကတာမန်ထက်ပုံမသိတဲ့လုံးတယ်လို့ထင်မိတယ်တစ်ပင်ထက်တွင်သူတိဆောက်ထားတဲ့လင်းကအနည်းဆုံး3ရောက်လောက်ချောင်းချောင်းချီချီနေလို့ရတယ်။အခုတော့သူတယောက်တည်းဖြစ်တော့ကြောင့်ဂျွန်းထိုးလို့ပင်ရလောက်တယ်။လက်ဆွဲတော့တူမီသနတ်ကြီးကလည်းရန်ထောင်မိသားအသင့်ရှိနေပြီးမန်တကြွားကြွားနဲ့ဖြစ်နေသည်နဲ့ထေဝါလာတယ်။စောထူကအသက်40ကျော်ပြီ။သူကကရင်အမျိုးသားတူဖြစ်ပြီးကြန့်ခိုင်တတ်မာတယ်။တတ်တိကောင်းတယ်။အရွယ်မရောက်မီခလေးသာသာကပင်လေ။သူ့အဖေတောလျာနောက်တကောက်ကောက်လိုက်ပါတက်လေးရှိတော့ကြောင့်သူ့မုတ်ဆူတက်တန်းကမှန်းဆရာခက်တယ်။သူတယောက်တည်းမုတ်ဆူဘွားရင်ကျင်လေခဲ့ဒီကပင်ဆယ်စုနှစ်နှစ်ခုမကတော့ပြီ။ထို့ကြောင့်တောကောင်များရဲ့တဘာဝကိုကျွမ်းကျင်တယ်။ဒီတော့ဒီတောင်တစ်လျှောက်ထုံးလို့ချေရေလိုနှောက်များကျွမ်းသူလည်းဖြစ်တယ်။ဘေးရသည်ဘေတော်မှာဘာကောင်တွေမြူးတာကိုတက်တည်တဲ့မုတ်ဆူတညာရင်တယ်။ဘေးရသည်တွင်လေဘယ်ရက်ကတိုက်တော့ကြောင့်တားကောင်ရှိရရဲ့လေအောက်သို့ရောက်ရန်ဘယ်တောင်ကိုဘယ်လန်းကတက်သင့်နေဟုသူသိတယ်။သူလင်းစင်နဲ့မလန်းမကန်းတွင်တောင်တလဲပင်ကြီးတစ်ပင်ရှိနေပြီ။တောင်တလဲသည့်လက်ကြံလေးနည်းနည်းပါးပါးရှိသေးတယ်။တောင်တလဲသည့်ကိုတောကောင်အားလုံးနှီးပါချက်ကြတယ်။ထို့ကြောင့်တောင်တလဲပင်အောက်သို့ရောက်လာမဲ့တားကောင်ကိုပြစ်ကွင်းမြင်ကွင်းကောင်းတဲ့နေရာတွင်လင်းစင်ထိုးလျက်အပိုင်စောင့်နေခြင်းဖြစ်လေတယ်။သောထူတယောက်ပိမ့်ပိမ့်နေတဲ့ညအမောင်တွင်သို့ရှိသမျှအားဖြင့်စူးစိုက်လျက်ကြည့်နေတယ်။တစ်ပင်ကြီးများကြားမှကြဲကလေးတပွင်းနှစ်ပွင်းကိုလှမ်းမြင်ရသည်မှာအပညကမှောင်မိုက်လွန်တယ်။ကြိုက်တယ်။သောထူကအမောင်ညတွေကိုနှစ်သက်တယ်။အမောင်တို့ထဲတွင်တိတ်တဆိတ်တယောက်တည်းလင့်စီရတဲ့အရာသာကိုသူနှစ်ချိုက်တယ်။ညင်းကနတ်တထနတ်လာတယ်။တော့ကောင်ရဲ့လှုပ်ရှားသံများကိုညာမျက်စိဖြစ်တဲ့နားကအာယုံခံနေမိတယ်အခုမှလူကအိတ်ချင်တယ်လို့ဖြစ်လာတယ်မုတ်ဆိုးပါဆုံးမှာလင်းစင်းနဲ့အိတ်ငိုက်နေလို့ရမလားကိုကိုကိုသတိပေးလိုက်ရင်လည်းမျက်လုံးတွေကိုအတင်းဖြဲကြည့်နေတယ်အိတ်ချင်လုံးနဲ့မျက်ခွန်တို့ကကဘာပေါ်တွင်အလေးဆုံးလို့သူကြားဘူးတယ်ဘူးသီးချောက်ကိုကြိမ်ဖြစ်အုပ်လျက်ရက်ထားတဲ့ရေဘူးထဲမှာရေအနှဲငယ်ဖြစ်အာဆွတ်လိုက်တယ်ခဏတော့မျက်လုံးကကြဲလိုလိုဖြစ်လာတော့လေများမကြမီပြန်လဲမှေ့ဆင်လာတယ်ဒီညမှာဘာဖြစ်လို့ဒီလောက်အိတ်ချင်နေပါလဲတယောက်တည်းစိတ်ထဲမှာမြည်တွန်းတောက်တည်ရင်အိတ်ချင်စိတ်များဖြင့်လိုက်တန်းပြေတန်းကစားနေမိတယ်လေကတဟီတဟဲတိုက်ခတ်လာတယ်မိုးများရွာမလို့လားဟာသူတွေးနေမိတယ်မိုးရွာရင်တော့ကြွက်စုပ်ဖြစ်တော့မယ်မိုးလည်းပြက်တဲ့လောက်ရှိပြီဖြစ်တော့ကြောင့်မိုးကစားလည်းပါမလားနောက်တစ်ခုကမိုးကစားတွေစောင့်ထားရတာကိုစောထူကမုန်းတယ်မိုးကစားတွေကအတန်လုံးယုံမှုမရှိကန်လိုက်တာနဲ့တချွတ်ချွတ်အတန်တွေကထွက်တယ်မိုးကစားတွေကအနှံ့လည်းပြင်းတယ်တားကောင်မဆိုထားနဲ့သူကိုယ်တိုင်မလျင်မိုးကပလတ်စတစ်မှာထွက်တဲ့အနှံ့ပြင်းမျိုးမလန့်မကန့်မှခံစားရရတယ်တားကောင်တွေကလည်းလူနဲ့အသုံးဆောင်များမှာထွက်တဲ့အနှံ့ကိုရလျင်အနာမကက်လာတော့ထို့ကြောင့်လင်းထိုးချိန်တိုင်းပင်လျင်စားပင်နဲ့လေတိုက်ရအရက်ကိုတွက်ချက်လျက်လေအောက်ကျတဲ့နေရာကိုရွေးချယ်ပြုတ်လုထားရတယ်။လေအထက်ရောက်နေလျင်စားပင်ကအသီးအနှံ့နဲ့အတူလူနှံ့ကိုပါတားကောင်ကခံစားမိသွားပြီလေ။တော်ရင်းတရဝါတော်တော်များများကလူတို့ထက်အနှံ့ခံအာယုံပိုမိုကောင်းမွန်ကြတယ်။အန္တရာယ်ကိုလည်းပါးနှက်စွာခွဲခြားတိတက်ကြတယ်ထိုးစဉ်လင်းစဉ်အောက်နာမှာသူ့နာမည်ကိုခေါ်သံကြားရတယ်ဆော်သူဝေးဆော်သူအိတ်ချင်စိတ်တွေကရုတ်တရက်ဘဲထွက်ပြေးသည်မသိခေါ်သံကိုအာယုံဆိုင်နားထောင်နေမိတယ်ဖိုးခွာရေဆော်သူဝေးဆော်သူသူ့ရင်ထဲထိတ်ခနဲ့ဖြစ်သွားတယ်ထိုအတန်ကသူ့အမေအတန်ဖြစ်တယ်
啊，没怎么了，地铁上把他搂白了。谁他妈第二天表演，都闹出这么一片，咱家伢子都愁眉脸的撇多了。阿妹，阿母啊，多累来了，那啥不会多了，家里伢子，等哪样了，等哪罢了。都谁在偷偷追米嘞？这么样熬着，都没有追来丫头家，少数的要谁他妈出不多嘞？母，把被褥来来来嘞！哎，你没嘛没光的哩？哎呀，你快快来就看啦啦啦啦啦！呀，哪吒没米啦？好，好，好，哪有米？少数的要都没嘛没那笔数多要，起码该米那么该米撇多嘞。也不理说，等那个高了来的，头脑都没洗牙都，这么一天回来着，头里还没洗了。嗯，阿妹呀，不要多变了嘞。这天嘛，也有人，好弟弟，这么有个啥子没的，都没有没注意着。是的，来呀，这嘿嘿这嘿呢，真的对的。李大站起到来，这边的呀，老看木木西。阿母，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 都谁不多嘞？地道里嘛，家里也包拢嘞。这边阿妈安尼也接拢嘞。都这么点样的，下半里到来，都没有么面了。林什么，阿这身老里的就熬茶人变来的。阿爷的家嘛。就啊，兄弟的，就皮年啊，地铁车人来多嘞。嗯，我没嘛白个，阿姑嘛离了不西的，本来可能没样么喽，变面家的了哈。扫除，谁在的车听多嘞？阿妹啊，我临时的你要不落地话嘞，我来这看嘛，不要不搞，我拍照都没做了，不都嘛来么表个没嘞？阿妹呀，本来身身面面我是要拉拉的，但对刚拉的扫帚的要，这从的货对面那边，吃得你偏个呢偏个呢鸟，差拉着嘞。扫帚身上米呀个，阿个月阿妹来两枚，所以呢，第二天咯拉些阿家么事，这老家伙的多嘛，阿妹第二天来两年，都成一葫芦要拉来么好，家啥的撇多老的。偷人！喂喂喂！破瓜破瓜！你们谁哪里？谁哪里？谁哪里？都阿妹人啊，边坡那边的。都啊，林生是阿勇山里人，林生阿老婆嘛靠拉近撇的。都这么呢，撇个呢，偷他来着。你阿的命运啊，都阿妹那着住那边的。破瓜，没有招了嘛？家里面子里，哪哪不玩的呀？累啥比输赢？没面弄的个，满大门面难弄不过。哎，那个没事嘛，打搞你别客户，等他得来新的路呗。等那个阿婆妙计来，阿龙我满大门面压里面。扫除的呀，都要陪毛书记表来这个庙变家米的。地道地道的小，都没来啥那个家呗。那那不话乎，有啥那些啊？最重的嘞，你还是死个嘞。多多，等那个苗子家了昂了，没屁股个。你看着啊，被子个三级也被着没？咱们这块土里呢，不可能落下来等那个钢包，拉着手苗登起来的。因为嘛，啊没么好多呗，爷爷找你的，灭龙那龙五爪对呀的。好，快一点。扫除的要，谁楼下木叫不是干饭，但多多脱衣表面多嘞。都对家说，阿啥些记着嘛？他们样熬顿，阿娃婆那是什么片？家里的工都来下来了，都看啥嘞？阿爸爸，家里边了哈？都谁天人？这这节约也越来越便宜，都没有别人变身来的。头脑。白白来转，等他那真没有腰杆了，偷家西丫头偷钱来的，偷钱，家务都没免了。
tu amia lembo ma tu sen lao sao ni de han da tu mien ya de mo ho phu sao thu ho ko mo ho me piu pia sao thu ri ya ta na de cha pi yan ko ko a de ni mi de jet du min sa ri ya te sa ni sa be ya ga ma ba wa ma ja ro min sait de le wi wa wa phit la a ri a chei ma sait ko su si ga ma kaung su wa ri ya ta na ne de ga pye ga pye ba le min pye nai mo lo ra a phe sa ga ri ko so thu pyan cha yaung nei mi de hou de a ku ta ba wa ma ja la de phit nei bi nga pye ya me pye o pye ya me ဆုံး ဖြတ်ချက် တစ်ခုပိုင်ပိုင်ကြီးချလိုက်ပြီးတူမီပြစ်တဲ့ခလုတ်ပေါ်တင်ထားတဲ့လက်ညှိုးကိုအလင်းစလို့ကိုေးချလိုက်မိတော့တယ်။ဘောင်းကနေတနတ်တန်တစ်ချက်နဲ့တူကြားတကောင်ရဲ့အော်ဟစ်ဟိန်ဟောက်တန်တော့ဘောင်းဟောင်းနဲ့တိုးတဲ့သူပြေးဝင်သွားတဲ့အတန်းများတပြုံးပြုံးကြားရတယ်။တနတ်တန်နဲ့ကြားဟိန်တန်တို့ကတိုးတဲ့တွင်ပဲ့တင်ထက်နေတယ်။လေကတပြောပြောတိုက်လာတယ်။ ဒီညတော့ဘာကောင်းလာလာမပြစ်တော့လို့သူစဉ်းစားနေမိတယ်။မကြောက်တတ်ဘူးဟုကိုကိုကိုထင်နေမိတော့လေယခုတော့ပုံမှန်မဟုတ်တော့ညတာကလည်းထိုနေ့မှာပိုရှင်နေတယ်လို့ထင်တယ်။သူမီးကိုနောက်တစ်ချက်ပြင်အသင့်ပြင်ဆင်ရင်မိုးမြင်မြန်လင်းရတာသူစုတောင်းနေမိတယ်။သူ့ကိုယ်သူတသက်ကောင်းတယ်လို့ယုံကြည်မှုရှိနေတော့စောထုတယောက်အခုတော့ကိုတသက်ကိုတန်ရာရှိလာတယ် ကျောက်စိတ်ဝင်လာတာကျောက်ပြေလာတော့မသိမလမ်းမကန့်နေရာကနေကြားတန်လို့လို့ဘာလို့လို့အတန်ပလန်တွေကိုသူကြားနေရတယ်ပတ်ဝန်းကျင်ကိုရခင်အားထက်ပိုးရအာယုံစိုက်ထားမိတယ်လေတိုးတန်တွေလို့လို့တဟီတဲအတန်တွေကတစ်ချက်တစ်ချက်ထွက်လာလေတူးလင်းစင်တာပက်လိုက်တွင်အကောင်ပလောင်တွေတူးသွားနေသလိုအတန်တွေကိုလည်းကြားမိသလိုရှိတယ် တိတ်စိတ်တဲ့ညင်းတွေကိုနှစ်တက်တက်သူမုတ်ဆိုးကြီးစောထူတယောက်အခုတော့စိတ်တွေကခရောက်ခရက်ဖြစ်နေလေထိုးစင်းလင့်ထိုးထားတဲ့တက်ပင်ကိုတရဝရကောင်ကကုတ်ချင်နေတဲ့အတန်များသူကြားရတယ်ခေါင်းနှမ်းနဲ့ကြီးသွားတယ်ရုတ်တရက်စောက်တီယာမဲသူလုံလုံချောက်ချနေမိတယ်ခုနကကြားပြန်လာပြီးတက်ပင်ပေါ်ကုတ်တက်နေသလားမသိကြားဆိုတဲ့အကောင်ကကြက်တက်လောက် တက်ပင်တံမကျွမ်းတော့လေတော်ယုံတက်ပင်ကိုတက်နိုင်စွာရှိတယ်အခုမှလင်းစီတဲ့အချိန်အဖော်နဲ့ဆိုအဆင်ပြေမယ်ဆိုတဲ့အတွေးကိုပထမအဦးဆုံးသူတွေးမိတယ်သို့သောသူ့အတွေးကနောက်ကျနေပြီကုတ်ချေတံများကပေါ်လာလိုက်ပျောက်သွားလိုက်ဖြစ်နေတော့လေအပေါ်သို့နီးလာတဲ့အတန်မျိုးတော့မဟုတ်နီးလာသည်ဖြစ်စေမနီးလာသည်ဖြစ်စေကြောက်စိတ်ကတော့တရေရေထက်လာနေတယ်ဇောချွေးများပေါက်ပေါက်ကြတယ် အချိန်ကြီးကကုန်ခဲလုံးတယ်လို့သူထင်နေမိတယ်တော့ကျတုံတန်တချို့သူကြားရတယ်ဟာဒါလင်းချက်တုံလားမိုးလင်းတော့မကွာသူ့ကိုယ်သူအားပေးနေမိတယ်ပတ်ဝန်းကျင်ကိုတဖြည်းဖြည်းဝေဝေဝါးမြင်လာတယ်သို့တော့မိုးစင်စင်လင်းတဲ့တိုင်းလင်းအောက်သူမစင်းရဲ့ဖြစ်နေတယ်လင်းအောက်သူစင်းတာနဲ့ ညတော့ကတွေ့တဲ့ကြာသူ့ထံပြေးလာလိမ့်မလားဟုတဲ့အတွေးကစိတ်ကိုဖိစီးနှိမ့်ဆက်တယ်မစင်းလို့တော့မဖြစ်ညတီမှာတညထက်အိမ်နေရရင်စားစရာမရှိတာကတချောင်းညကကြုံရတဲ့ခံမိရကြားနဲ့ထက်ဆုံရန်သူ့တွင်တတ္တိမွေးမရသည်ကတချောင်းဖြစ်နေတယ်မနက်9နာရီခန့်တွင်သူ့နာမည်ခေါ်တန်ကြားရတယ်ထို့ခေါ်တန်ကြောင့်စောထူးရင်လည်းပြောင်းစံသွားပြန်တယ် ဒီကောင်လေးလာပြန်ပြီလားမသိဘူးဒုက္ခပဲကွာသူညီးတွားမိတယ်ယခုတကကြားရတဲ့ခေါ်တန်ကသူ့အမေခေါ်တန်မဟုတ်တော့သူညီဝင်ခွဲအတန်ဖြစ်တယ်အသာချောင်းကြည့်လိုက်တော့သူညီဝင်ခွဲစောတိကောနဲ့သူ့တော်မောင်တို့ကိုတွေ့ရတယ်သူဝမ်းမသာမိဒီကောင်လေးနောက်တစ်ပုံပြောင်းလာပြန်ပြီထင်တယ် သူပြန်မထူးပဲအသာလေးငြိမ်နေမိတယ်ဒီလင့်နေရာကိုထီကောလို့သားပါတိတိမှန်တော့လဲ
ဒီနေရာမှာသူရှိနေမယ်လို့မပြောခဲ့ဘာကြောင့်သူတို့ရောက်လာခဲ့တနည်းတဘာဝမဆန်တာလေဖြစ်လာလက်မနေနဲ့သူ့အဖေမုတ်ဆိုးကြီးကတေချာမှားထားတယ်ညကလေးကပြည့်ရန်အသင့်ပြန်လဲပြင်ဆင်ထားတဲ့တူမီကိုကောက်ကွယ်လိုက်တယ်ဝေးစောထူသူညီကတစားစားခေါ်နေတယ်တူတော်မောင်ကလည်းခေါ်တယ်ခေါ်စမ်းကွာစောထူစိတ်တယ်ကျင်းဝါလိုက်ပြီးတူမီဖြစ်ထိုးချိန်လိုက်တယ်ညီဝမ်းခွဲနဲ့တူတော်မောင်ကနှစ်ယောက်ဘေးချင်းရှင့်နေတယ်သူတို့မှလည်းတူမီတက်လက်ပါလာတာတွေ့ရတယ်နှစ်ယောက်ရှင်နေတော့ပြစ်ထုတ်လိုက်ရရင်ပြည့်တစ်ချက်ထဲနဲ့နှစ်ကောင်ကြွလောက်တယ်ရုတ်တရက်ညာအခြေအနေတိုင်းမှာသူ့အဖေစကားကိုပြန်အမှတ်ရလာပြန်တယ်တနောက်ကိုမြောက်ကြည့်လိုက်အားလုံးအမှန်တိုင်းညင်ရလိုက်ဩဟုတ်ပြီစောထူတယောက်တနောက်ကိုမြောက်ကြည့်လိုက်တယ်စောထီကော်လို့တားဖားကသူ့ကိုတကြောကြောခေါ်နေစေမြင်နေရတယ်ဒါဆိုတော့ဒါကတကယ်ပဲစောထီကော်လို့တားဖားပေါ့သူစဉ်းစားမိသွားတယ်ထို့ကြောင့်သူအတန်ပြန်ပေးလိုက်တယ်เฮ้ยทีก่อฮะมึงอ่ะแหละไอ้เปาะเนี่ยล่ะคอเนี่ยจ่าละพี่ไม่บูกว่ามึงบาลุไล่ละตันเนี่ยก็ไม่สินดิดุยาขึ้นนี่แหละเคสอะด้วยเมกอนทุบไล่ดิญาเมนตะนัดตันจ่าละลิถ้าเจ้าเมนดีเล่นมาชื่อเมนโหลงาตีด่าบ่เมนอ่ะตะนัดอะละกาไม่ปิดหูโหลงายုံเลยลิเมนอะกองยะไปสู่ปิ๊องาไล่ลาดาเว้ยမင်းအကောင်မနာမလဲစောထူတယောက်လင်းအောက်ကိုဆင်းလာတယ်ဆင်းလာဆင်းရတယ်ကြောက်စိတ်ကမပြေသေးညာအဖြစ်ကြောင့်ထီကော်လိုသားဖားပေါ်တန်ရရမကင်းဖြစ်နေစေအောက်ရောက်တာနဲ့တူမီကိုအသင့်ကင်ထားတယ်ဒီကောင်နှစ်ယောက်ကနာနာဘဝတွေဖြစ်နေရင်အမြန်ပြစ်ထုတ်နိုင်ရင်ဖြစ်လေတယ်ဟဲ့မင်းကလေတူမီကြီးကင်ပြီးတော့ဘလို့ဖြစ်နေရလဲမင်းအကောင်ကလိုက်ရအောင်ပါလားငါတို့ကအကောင်ဖြတ်เสียဓားတွေရောထန်းเสียတွေရောပါတယ်ရံဖန်ရံခါတွင်တားကောင်များအထိမှန်ပြီးနောက်ချက်ချင်းမသေးပဲထွက်ပြေးသွားရတယ်ထိုခါထိုတားကောင်နောက်သို့ခြေရာခြေချောင်းစွတ်ချောင်းများကိုကြည့်လျက်လိုက်ရတယ်အောက်မှာတားကောင်မတွေ့တော့ကြောင့်လိုက်ရအောင်မလားဟုစောထီကောကမင်းနေချင်းဖြစ်လေညာသူကြုံရတဲ့အခြေအနေများစောထီကောတို့တားဖောက်ပြန်ပြောပြမိတယ်ငါမင်းတို့သားဖောက်ပြစ်မိတော့မလို့ကွာပြောရင်သူမျက်ရည်တွေဝဲနေတယ်ထို့နောက်သူတို့သုံးသားရွာတို့တုတ်ချီတင်ပြန်လာခဲ့ကြလေတော့တယ်ဖာတီအဲ့ဒါဟုတ်ရဲ့လားဗျငင်းငင်းကြီးခေါင်းဆောင်တယောက်ကပြောပြနေတဲ့အဖြစ်အပျက်ကိုဘိုးကြီးတိုးလွင်တယောက်မယုံကြည်နိုင်စွာမေးခွန်းထုတ်နေမိတယ်။ဘိုးကြီးအဲ့ဒီစောထူးဆိုတာကျွန်တော်တပည့်အရင်ပါ။ဒီကောင်ကစကားပြောခဲ့တယ်။မဟုတ်တာမပြောဘူး။စောထီကောင်နဲ့လည်းကျွန်တော်သိတယ်။သူကလည်းအဲ့ဒီနေ့သူတို့တာဖာလိုက်သွားတော့စောထီတယောက်ကြောင်စီစီဖြစ်နေတဲ့အကြောင်းကိုပြောပြတယ်။ဒါအမှန်ဖြစ်ခဲ့တယ်လို့ကျွန်တော်ယုံတယ်။ပရင်ပြည်နယ်ထဲမှာမူလီတောင်ဆိုတာနာမည်ကြီးဗျ။ဒီတောင်တော့ဝိုက်ကတော့တွေမှန်သမျှတော့သိကျန်းနေဒီလိုအဖြစ်တွေအများကြီးရှိတယ်ဘိုးကြီးပါတီကိုယ်တိုင်ထောက်ခံပြောပြတော့လဲယုံရမှာပေါ့ကျွန်တော်ထင်တာကစောထူးကအိတ်ချင်နေတာဆိုတော့လေအဲ့ဒါအိမ်မက်လို့လို့ခရောက်ခရက်တွေမြင်မိသလားလို့ပါဘိုးကြီးပြောတာလည်းဖြစ်နိုင်ပါတယ်အဲ့ဒီလိုအဖြစ်မျိုးတွေကြုံပြီးတဲ့လူတွေကသူတို့အတွေ့အကြုံပြန်ပြောပြတဲ့ခါဒီလိုဖြစ်နေတဲ့အချိန်တွေကအိမ်မက်ထဲမှာကြားမြင်နေရတဲ့ခံစားမှုမျိုးနဲ့တူတယ်လို့ပြောကြတယ်။ဒါပေမဲ့အဲ့ဒါတွေကအိမ်မက်မဟုတ်ဘူးဆိုတာလေသူတို့ကယုံကြည်နေကြပြန်တယ်ဗျ။ဟုတ်တော့ဟုတ်ပါတယ်လေ။ကျွန်တော်ကိုယ်တိုင်လည်းနော်ဒီယာတောင်ထိပ်မှာသစီလိုလိုမင်းစားလိုလိုကြက်လိုလိုတောဝက်တွေနဲ့တွေ့ခဲ့ဘူးပါတယ်။တဘာဝလုံးဖြစ်ရက်တွေရှိတယ်ဆိုတော့လက်ခံရမှာပဲဖာတီရေ။
ก็ยังพี่เนี่ยก็เคยมีอยู่เนี่ยตองเจ้าเนี่ยใจถงมีอยู่เนี่ยหูยสิเลยเลยอาจารย์ใจถงคุยสุราก็ก็ยังพี่เนี่ยมาหนึ่งเมื่อจีสิสิ่งยี่คนที่คุยสิเลยทุกคนด้วยมูลีจังสุราสิเลยทุกคนก็ยังพี่เนี่ยตองไปส่งส่งลูกเปลี่ยนสิจ้าบีแต่พนักงานเนี่ยจะมีเนี่ยลงลิขสิทธิ์สิเลยจะน้องมาไม่มาเลยทุกตองมีงาไปเช่าช่างจอบพี่บาร์ ดาวนี้ก็นักการเงินลงตรงเลยนี่บีนักการของลูกเนี่ยมาพยายามจะสู้ที่ท่าเลยเพราะมีกุลที่ชาวมันมีรอดเลยมูลีดาวน์สวยบีวีมูลีพยายามหุ่ยตาข้อจ่าเลยดาวน์ที่ด้วยเจ้าจะมาอีจ่านี่เนี่ยรู้สิบีมีดมีมีอีข้อคุยไม่สิบีมีดมีมีอีข้อเรื่องอีข้อตัวใดเลยรู้สูจ่าเลยทุกดาวน์มาเรื่องตามสายหูอยู่สิจ่าเลยเนี่ยเนี่ยอีสาวกาลาเรื่อง ทุกดาวมองหน้าเงี้ยเงี้ยอพยพมาอันก็อาศัยสัตว์มาในยาวสีดอเลยน้าพ่อเงี้ยเงี้ยมีอยู่เลยกี่อันอยู่อพยพมาลายาวพันสิข้อสองตัวเลยลุตียาเลยทุกดูพันสิข้อสองตัวบีเรนน้าด้วยทุกดาวมองหน้าสักก้าขาดคู่มาเสด็จจะสู่สังขารแทงเก็บีทุกอพยพมาจะเสด็จเสียก้าใจตรงเลยเจ้าขาตัวเท่าจ้าเลยอาเบียนเวนแล้วมาคุยกันตั้งนานเนี่ยเปิดตาอยู่ดาวมองดูเตะเตะลาจ้าเลย ดาวมาสายไปเงินดีต่อจ้าคุยได้เชื่อใจพี่เลยเลยตัวโตโตจะใส่ดาวมาสักขันดูยังไม่เอาจ้าหรอดาวตัวมามีดีแทนยามาไม่ใช่ไปเช่าอยู่ตาเอาตัวตีนี่จ้าเลยทุกคนมีอาวุธเส้นชาหรอต้องยังจะมาด้วยเลยตัวเราไม่ก็ป้องมันเปียป้องป้าจะไม่ใช่เลยเสียบีน่าตัวพ่อจ้าหรอเอาสิ่งเงี้ยอยู่แต่ชูไม่ยาตัวจ้าตีสองคนจ้าเลยรู้ไม่ใช่พี่จ้าเลย ชูกาเลยตามมาสายเนี่ยมีเรื่องคุยได้พิเศษเนี่ยคุยกูตะเคียนตัวเจ้าดาวมาเองกันดีนับพันสาดีสาดเพียบเยอะจ้าเลยลีลาจะมีอะไรลีลากันมีอะไรเลยดาวเดินหลังขี่เรื่องไทยมันน่าอยากหูยงจีมุดคู่สิเลยโอ้ยเป็นบางส่วนไปดูข้ามมาหน้าลิมสิ่งสูจ้าเลยทุกอยู่สักสี่เนี่ยจะมาทุกตัวตีส่งตัดเส้นเจ้าพิมพ์ไปลุที่มาเลย狐狸一张也长不清楚，怪俺那东家俺说的长着龙细皮，土长都没有米，那不路长说的长着的狐细里，怪俺那东家俺那这色这色的大皮里。当年人细的长个里过来，那不路长裤下来。土里阿人没么子呀乎，皮蛋的呀有啥细皮，没得米脸，皮着嘛素面皮，人山呀嘞，阿得地地一体。 那手里啊，都看比他这路凶几家嘞！人家一丫头进来，李大鹏表母没有，但嘛商业比较压人，土长脚的小橄榄跑的龙眼来把玩来着。这那道卡，蓝跑人湖南江下人，交通局的任务，可是让那庄家嘞。交通局遇到了卡，交通奥队，格兰昂的后心里边，土米阿康跑出来，是不是寂寞的讲心里嘞？ 赵忠武装成啊，没有天命改变，没几啊，卡了盘究竟哪里位？人家你啊，他妈比一只大的要啊，卡了九里边瓜，对马背嘞，我咱俩嘛好背，我说了，没几有现在别来的，啥子呀？阿达下拉到你家人，没得好吃啥样，特别来钱，别来的，都把钱带那个来别的，不得人啊！ 李大干的那包多少嘞？李大干的就要来嘞。但没开的，满到嘞，吃么啥样？真真渣渣嘞。头前啊，人家一旮旯撇到家，李大干肉呢，三斤嘞，米的给啥个嘛没留下呗。头家牵着大个里啊，来小来呗。梅子有进度也没来呀嘞。然后等你两炮破灭，土里亚都要钱嘞。土梅子没有啥嘞，米大里亚王进嘞。 俺龙鸡妈嘞，没有王牌呀，这球对家呀嘞。都说嘞，说没有他呀，你丫头，这枪没几秒，小了给的路，用几下里了嘞。鸡妈龙嘞，没有王牌呀，几秒，明下来嘞，路里个绝对没人的，差个呢。都说，江里有名的，给啥个嘛比的？蓝炮铺楼盖嘞，西的嘞，乌兰江下间龙岸十六家嘞。真的讲乌兰江下边呢。 年里人，张某变着家嘞，龙江一回家了，洗脑可快活来家嘞。欧秋木阿婆哩个，抽苦力大酒，得死不了来家嘞。
Berita situ miring, biaya cinta dalil lebaran. Kamu kau jenis apa? Berita down atau apa? Hydraulic sana yaudia cuyan tapi nak piala jalan. Down auto dahsyat jasen tapi, nampak lu canggih tuan, mending leh jatuh tuan. Sabar lu ni kau ni wa, hanya dan jari ni pegang ni. Tuduh, muda tu cinta dalil aro, hanya jijik tuan. ตัวดูเรื่อยปวดเจ็บไปที่ส่งตัวเกลี่ยเลยมาดูเรื่องตัวดูเรื่อยที่ส่งยาเจนละวิ่งกูตักเข็ดออกจากนั่นไม่สามยากาตัวดูเรื่อยกูอัดตีตักเข็ดอะไรหรอไปดูกามาอัดแต่ไม่พิวหน่ายมาจีมูยูนี่จะมองกูไม่เอาตัวเรื่องลูกไปยังยังอยากลูกพิวไปอะไร เฮียล่ะกว่าอาตุ้มยาเปล่าเราไม่เอาอู้อากูเรียนเสจีลงอยู่นี่ลูกหลานกว่าที่ลูกเวลีดูซารีกรีดารีก็ต้องเอาหลังจากเรียนพิเศษเนี่ยสิบาทงานเลยลำบากบุราบอะไรหรอแม่มาเลยอากูว่าไม่เส้นใจต้องกู้เป็นพ่อเด็กหลานกว่าเสจีอาเปลี่ยวจ้ารอเปลี่ยวจ้าเรื่องมาตั้งเป็นเนี่ยมีอายุกว่าปูบีทุ่งสนากาจ้าจ้าเจนเฮียมา ตั้งเป็นนับเป็นขันนี่เรียกว่าตั้งเป็นเนี่ยตั้งเป็นจ้าอะไรกรีดาเสจีจะซีจ้าไปสิเลยอะไรนับเป็นจ้ามาวันสังวาสุยน่ะวันบุตรโตขึ้นเรียกว่าอากูอะไรเสจีก้าอะไรนับเป็นจ้าหนี้จ้าตัวรับบ่ตีจ้ารับบ่กว่าตีแล้วเสจีจ้าลีเวสีเดตตั้งเป็นนับเป็นจ้าหนี้ลุลุจุจุจีวันวาร์กว่าน่าเลยเอามาตั้งเป็นจีดีสีดีเรียกว่า พาเป็นมาไม่ได้กว่าลูกจุจุอยู่เปลี่ยนจ้าตัวละเก๋ทุ่งสามนิ้วละจ้ารอเส้นอะไรบ้างเลยพี่จ้าพี่จ้าบ้างเลยจ้าหน้าข้าพ่อว่าตาเท่ากันไรบ้างเลยตัวเลยจ้าหน้ากูเลยแต่พ่อว่าหลงพี่เอ็มยานเลยจงเก็บบุตรจ้าได้ใส่หมวกตาพี่เลยแต่ช้านานาบ้างเลยกิจสารมาพี่นายมือรอกันกว่าจะกามาพี่ไม่เก็บบ้างจี แต่นี่เลยแต่ว่าสิเนี่ยตั้งแต่ยันเนี่ยเอาพี่เด้ผู้อีมูญูยิ่งซานเนี่ยผู้อีดูเลยยิ่งซารู้จะน่าทันยาวสีลาบีรอก็ยังมีเนี่ยก็เกิดดาวเจ้าสีมูลีดาวเนี่ยมูลีพี่อาเจ้ามีสังเจริญอะไรกันมีอาดุยเจ้ามีสีเรนดุยเจ้ามีอูพี่เป็นอะไรจริงพี่เลยตัวพี่เป็นอะไรก็เกิดดาวเจ้าคนอูจะน่ารู้เสียงยี่หุ่นเก็บบัวเลยได้บัวเลยพี่เก็บบัวเลยตัวทูมูลีดาวนู้ไม่ยอมพูดเก มูลีพี่เอาเลยมาพูดกันยาบ้าอากูรอทูนี่อาเมียยังจะนี่แกบีพี่เลยเอ็นดานาด้วยมูลีดาวหูยาชาจีเลยค่ะปูมียาวิดีโอพายมียาวตุยอะไรทุกเจ้าไม่สวยมียาเลยลีลาลูกบ้าก็เอ็นดานาด้วยชาบุยลีลาหน้าจังเต็มพี่ลายยาบ้าดิขมียาโอเคสายตัวนี้ดีกว่าน่าเสียใจเลยประเดี๋ยวเช่นสิได้ชีวิตทุกเดือนสิบาทขมียาเมื่อไรสิโตนี่เลยพี่จ้าบ้าสิ